ကျွန်တော်ဘာသာစနစ်နဲ့ကျွန်တော်တမန်အစ်စီကိုကိုယ်စားပြီးတော့ကျင်းပပါတယ်စာရင်းကြည့်ရတယ်ဒီဘောမှာကျွန်တော်တို့ပြည်အောင်စုတရားတော်ကျွန်တော်ပြည်ရေးဥက္ကဋ္ဌကပြည်အောင်စုရှင်းနေကြလို့ဒီတော့ကိုပိုင်ကတော်တမန်ရဲ့အမှတ်ချက်၄ချက်ပြပါတယ်နံပါတ်၁ကတော့ဥပ္ပံပေါ်ပါတယ်နံပါတ်၂တာဝန်ခံမှုတာဝန်ယူရှိတယ်နံပါတ်၃ကတော့ကျွန်တော်ဥပဒေဝင်ဖြစ်ရတယ်နံပါတ်၄ကတော့ တရားဥပဒေစိုးမိုးရေးအတွက်စာမျက်နှာချောင်းကိုကျင့်နေများကိုပကတိတွေးရှိချက်အမှန်တရားပြန်လည်တင်ပြရတယ်ဆိုကျွန်တော်တို့မှတ်သားပါတယ်ဒီချက်မှတ်သားတယ်အဲ့တော့တရားဥပဒေချုပ်ရယ်ကျွန်တော်ပြည်ထောင်စုမှချုပ်လို့ရတယ်ဒီပေါ်မှာတမန်အစ်စီဒီဟိုတင်ပြကြတယ်တင်ပြချက်တွေကတော့အများကြီးပေါ့နော်တရားဥပဒေချုပ်ကလည်းတရားရေးဆိုင်ရာပေါ့ဒီတရားဥပဒေချုပ်ကလည်းသူစစ်စစ်ပေါ်လို့ရေးဆိုင်ရာပေါ့တရားဥပဒ
ကျွန်တော်တို့ကလည်းတော့ကျွန်များစံများနဲ့ဆက်တဲ့ရုပ်ထုတ်လုပ်နေတဲ့ဆောင်ရွက်မှန်တော့တာဝန်ကျေးဇူးဆောင်ရွက်မှန်တော့လက်ခံမှုများဖြစ်ပေါ်ခဲ့တော့ဥပဒေပြောင်းရေးစံများနဲ့ညီညွတ်မှုရှိတော့တာဝန်ရှိသူများကိုသက်ဆိုင်ရာဖွဲ့စည်းကလိုအပ်သလိုရေးပြီးဆောင်ရွက်ရတယ်ဆိုတော့ကျွန်တော်ကြားထားပါတယ်။ကျွန်တော်တို့20ရက်မနက်ရက်ကြာတာဖြစ်ပါတယ်။